သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာပါ sps.com.au/burmizma promo 2k ရတဲ့သတင်းစာမားတွေကိုရှားဖွေပါ SPS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10:00 နာရီမှနားဆင်နိုင်တယ်လို့ online ကနေလည်းအချိန်မီနားဆင်နိုင်ပါပြီတော်ရရှိမြောက်ယခုတင်ဆက်ပေးမှာကတော့တက်တူရဲတူထောက်ခံမှုသည်စိတ်ချရသောမလောင်ကစားတော့မဲ့မဲ့လုံးကိုပေးဆောင်မှုမှာရှေ့တန်းမှာရှိနေဆိုတဲ့ဆောင်းပါးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ New South Wales အစိုးရရဲ့မဲ့လုံးပေးမှုသည်လောင်ကစားအန္တရာယ်မှအကူအညီတောင်းနေသူများကိုအလားတူအတွေ့အကြုံရှိသူများနဲ့ချိတ်ဆက်ပေးခြင်းဖြင့်လှုံ့ဆော်မှာဖြစ်ပါတယ်။ Gambling Away ရဲ့တပတ်သည်အောက်တိုဘာလ27မှ29ကိုပြည်내နဲ့နိုင်ငံတဝန်းမှာအမှတ်အသားပြုထားပြီးမလောင်ကစားတော့ရန်ရွေးချယ်သူများကိုပုံမဘေးကင်းစွာမြို့သို့လုံဆောင်နိုင်သည်ကိုသတိပြုမိစေရန်ရည်ရွယ်ပြီးထွက်ပေါ်လာခြင်းဖြစ်ပါသည်အသက်29နှစ်အရွယ်ဂျော်ဒန်ဘေ့တ်မန်သည်ညူဆာဝေးရှိ Central Coast မှာမသန်စွမ်းမှုဆိုင်ရာပံပိုးကူညီရေးဝန်ထမ်းတစ်ဦးဖြစ်ပါသည်လောင်စာအန်ရကြောင့်ဓာတ်ရိုက်သို့မဟုတ်သွဲပွဲသို့နည်းဖြင့်ထိခိုက်ခံစားရသောပြည်내ရှိလူ 1.3 သန်းထဲမှတဦးဖြစ်ပါသည်။ Started around sort of when I finished school. I was sort of doing it with mates and started like I had a few little small wins and then just got really hooked. I was sort of just doing it by myself like I wasn't even doing it with friends. Just sort of lost control a bit and yeah and then I started using all the sport bet apps on my phones.For probably 10 years, at least 10 years. I think I knew I had the problem because everyone around me kept saying, like, do you know how much you lose and what are you doing? ကျွန်တော်ကြောင်းပြီးတဲ့အချိန်လောက်ကစားပြီးအပေါင်းအသင်းတွေနဲ့လောင်စားမိပါတယ်။လောင်စားရမှာကျွန်တော်မှသင်းငယ်တဲ့နိုင်ပွဲလေးတွေရခဲ့ပြီးတကယ်ကိုဆွဲလန်းသွားပါတယ်။နောက်ပိုင်းမှာတော့ကိုယ့်ဘာသာလောင်စားလုပ်တယ်လို့မျိုးပေါ့။တငယ်ချင်းတွေတောင်မပါတော့ပါဘူး။ထိန်းချုပ်မှုနည်းနည်းတော့ပြတ်သွားတယ်။ပြီးတော့ကျွန်တော်ဖုန်းပေါ်ရှိ Sport Bets app တွေအားလုံးကိုအနည်းဆုံး10နှစ်လောက်စသုံးခဲ့တယ်။ကျွန်တော်ပါဝင်ခြင်းကလူတိုင်းကမင်းအရှုံးပေါ်နေပြီးဘာလုပ်နေတာလဲမင်းသိရဲ့လား။ယူဆာဝေးမှအရွယ်ရောက်ပြီးသူထက်ဝက်ကျော်သည်နှစ်စဉ်လောင်းကစားပြုလုပ်လေရှိသောကြောင့်ဂျော်ဒန်ရဲ့အတွေ့အကြုံဟာမဆန်းတော့ပါဘူး။သို့သောအစိုးရရဲ့အသစ်မဲ့လုံးမှာလောင်းကစားနဲ့ဆက်နွယ်သည့်အန္တရာယ်ကိုတိုက်ဖျက်ရန်ရည်ရွယ်ထားပါတယ်။ယူဆာဝေးဂိမ်းမင်းဝင်းကြီးဒေးဗစ်ဟဲရစ်ကလက်ရှိလောင်းကစားနှင့်ရုံးကန်နေရသူများကိုအကျိုးရှိစေရန်အတွေ့အကြုံရှိသူများကိုအသုံးပြုရန်အာရုံစိုက်မယ်လို့ပြောကြားပါတယ်။ This service offers support for people who have experience of gambling harm and have been trained to offer relatable perspectives and advice. So we'll have 7 workers across the state who've experienced gambling harm themselves.With 4 more coming on board next year. So that'll be a total of 11. It's a new service, so we'll be evaluating how that progresses and obviously make changes if necessary. ဒီဝန်ဆောင်မှုဟာလောင်ကစားအန္တရာယ်ကြုံဘူးသူများဆက်ဆက်သောအမြင်များနဲ့အကြံဉာဏ်များပေးဆောင်ရန်လေ့ကျင့်သင်ကြားပေးထားပြီးဖြစ်ပါတယ်။ဒါကြောင့်နောက်နှစ်မှာ4ဦးထပ်မံရောက်ရှိလာပြီးလောင်ကစားအန္တရာယ်ကြုံတွေ့ရတဲ့ပြည်내တဝန်းရှိလောသမား9ဦးရှိလာမှာဖြစ်ပါတယ်။ဒါဆိုစုစုပေါင်း17ယောက်ရှိမယ်။၎င်းသည်ဝန်ဆောင်မှုအသစ်ဖြစ်သောကြောင့်ကျွန်ုပ်တို့သည်၎င်းတိုးတက်မှုကိုအကဲဖြတ်မှဖြစ်ပြီးလိုအပ်ပါကလမ်းကြောင်းပေါ်၌တိတိသာသာပြောင်းလဲမှုများလည်းပြုလုပ်ပေးမှာဖြစ်ပါတယ်။ Mr. Harris ကသူ့အနေနဲ့ဒီ program မှာအင်္ဂလိပ်ဘာသာစကားကိုပထမဘာသာစကားအဖြစ်မပြောတတ်သူတွေအပါအဝင်မတူကွဲပြားတဲ့နောက်ခံအမျိုးမျိုးကနေလူတွေကိုအသုံးပြုခွင့်ရဖို့မျှော်လင့်ထားတယ်လို့ဆိုပါတယ် On the Gamble Aware website in the top right hand corner there's a selection of different languages but there's also a special campaign that's called The Number That Changed My Life it's been done in a number of different languages there's a number of resources for culturally diverse communities and certainly we'll be listening to feedback and see if we have to extend that further. Gambling Aware website တွင်ညာဘက်အပေါ်တောင်းတွင်မတူညီသောဘာသာစကားရွေးချယ်မှုများရှိတော်လဲကျွန်ုပ်တို့ရဲ့ဘဝကိုပြောင်းလဲစေသော
နံပါတ်ဟုခေါ်သည့်အထူးကမ်ပိန်းတစ်ခုလည်းရှိပါတယ်။ဘာသာစကားများစွာဖြင့်ပြုလုပ်ထားပါတယ်။ယဉ်ကျေးမှုမတူကွဲပြားသောအသိုက်အဝိုင်းတွေအရင်းနှစ်များစွာရှိပြီးတုံ့ပြန်ချက်များအားနားထောင်ပြီး၎င်းကိုထပ်မံတိုးချဲ့ရန်လိုအပ်မှာကတေချာပေါက်ဖြစ်ပါတယ်။စိတ်ချမ်းသာရေးပံ့ပိုးသည့်အဖွဲ့အစည်းဝက်စလီမစ်ရှင်အပါအဝင်ဘေးကင်းသောလောင်ကစားသမားများက၎င်းကိုကောင်းစွာလက်ခံထားပြီးဖြစ်ပါれ။အမှုဆောင်ချုပ်စတူကင်မရန်ကဒါဟာလမ်းကြောင်းမှန်ပေါ်ခြေလမ်းတစ်ခုလို့ပြောဆိုပါれ။ We welcome any investment in gambling harm prevention including support of peers. Anything that will destigmatize people reaching out for assistance and help with gambling problems they might have is something that's to be applauded and we need much, much more of. So we welcome it. But we also recognise that there is so much more to be done. When you've got so much harm being caused by an epidemic of gambling across Australia and across New South Wales in particular, investment in gambling harm activities are all the well, but we actually need significant gambling reform here. ရွေးတူခြင်းများဘာဝင်လောင်ကစားတွေယင်းနှိမ့်နှံမှုအန္တရာယ်ကာကွယ်ခြင်းဆိုင်ရာမိသည့်အရာကိုမဆိုကျွန်ုပ်တို့ကြိုးဆိုပါတယ်အကူအညီတောင်းဖို့နဲ့လောင်ကစားပြဿနာတွေကိုအကူအညီတောင်းတဲ့လူတွေကိုအရှက်ကွဲစေမဲ့အရာမှန်သမျှကနေကာကွယ်ပေးပြီးချီးကျူးဂုဏ်ပြုရမယ့်အရာဖြစ်ကျွန်တော်တို့လှုပ်ဖို့အများကြီးလိုအပ်ပါတယ်ဒါကြောင့်ကျွန်တော်ကဒါကိုကြိုးဆိုပါတယ်ဩစတြေးလျတဝမ်းနဲ့ညူဆာဝေးတဝမ်းမှာလောင်ကစားပြန့်နှံ့မှုကြောင့်သင့်တွေထိခိုက်နစ်နာမှုများစွာရှိတဲ့အခါလှုပ်ဆောင်ရမယ့်အရာများစွာရှိကြောင်းကိုလည်းကျွန်ုပ်တို့အသိအမှတ်ပြုပါれအထူးသဖြင့်လောင်ကစားအန္တရာယ်ပြုခြင်းလုပ်ငန်းများတွင်ယင်းနှိမ့်နှံ့မှုများသည့်ကောင်းမွန်သောလေအိန္ဒိယတွင်ကျွန်ုပ်တို့သည်အမှန်တကယ်တွင်သီးသာထင်ရှားသောလောင်ကစားပြုပြင်ပြောင်းလဲမှုများလိုအပ်နေပါれယူဆဝေသည်ပိုကမရှိဆုံးရှုံးမှုတွေနိုင်ငံကိုဥဆောင်နေသဖြင့်ပရိုဂရမ်အသစ်သည်လောင်ကစားအန္တရာယ်ကိုခြေဖုံးနိုင်ပွေတော့မရှိသေးပါဘူး။ယခုနေ့အစောပိုင်းကစစ်နီမော်နင်းဟဲရယ်ဒီပြည်နယ်တွင်ပိုကမရှိပေါင်း 18,000 ကျော်ရှိကြောင်းဖော်ပြခဲ့ပါသည်။၎င်းသည်ညူဆာဝေးနေထိုင်သူ95ဦးတိုင်းအတွက်ပိုကမရှိတစ်ခုဖြစ်ပါသည်။2023ခုနှစ်တွင်ဆိုဘာပိုကမရှိများတွင်ဒေါ်လာ 8.1 ဘီလီယံကျော်လူများဆုံးရှုံးခဲ့ပြီး၎င်းသည်ပြည်내ရှိလူကြီးနှင့်ကလေးတိုင်းအတွက်ဒေါ်လာ 1,000 စီဖြစ်ပါသည်။ဒါကကမ္ဘာပေါ်မှာလူတူဦးချင်းပိုကမရှိမှဆုံးရှုံးမှုအများဆုံးဖြစ်ပါသည်။ဒီကိစ္စမှာသိသာထင်ရှားတဲ့ထိခိုက်မှုတစ်ခုဖြစ်အောင်လုပ်ဖို့အစိုးရရန်ပုံငွေတွေအများကြီးလိုမယ်လို့မစ္စတာကင်မရွန်ကပြောဆိုပါသည်။It's a great start, but the reality is across New South Wales, there's 1.7 million people who are directly or indirectly impacted by gambling harm. That's what the research shows. And so we just know that gambling harm affects every postcode, every demographic, every cultural group. And so we need as much investment as we can possibly muster to address those issues. But far better, we think, is to reduce harm at its inception. That means reducing the number of poker machines. That's right. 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 New South Wales, long as I'm here, I'm going to tell you, လူဦးရေစည်ရင်တိုင်းယဉ်ကျေးမှုအုပ်စုတိုင်းအပေါ်မှာသက်ရောက်မှုရှိတယ်ဆိုတာကျွန်တော်တို့သိပါတယ်။ဒါကြောင့်အဲ့ဒီပြဿနာတွေကိုဖြေရှင်းဖို့တတ်နိုင်သလောက်ယင်းနှိမ့်နှံမှုတွေလိုအပ်ပါတယ်။ဒါပေမဲ့ပိုကောင်းတဲ့အချက်ကအစပြုချိန်မှာဒီထိခိုက်မှုတွေရှင်းချဖို့ဖြစ်ပြီးပိုကာမရှင်းအရေးအတွက်ကိုရှင်းချတာကိုဆိုလိုပါတယ်။ I think you need like other people around you as well to support you. You know, everyone needs a supporter. Otherwise, if I didn't have that, I'd be still where I was. They could look into it further and, you know, do some study on it and actually see where, you know, the baseline of what's harming people and work out from that. But that's a good
start for sure. I'm just happy where I'm at today, and there's always help out there. You can get there. Tengo thauk pam bo tin pa win chin ga tacha lu rui le lo a me lo tin ma re lu dai ga tu ro ma thauk khan tu lo a pa re di lo lu myo chano ma ma shi yin chano lang sa ni au ma be phit pa re lagaung go thal long le la bi lu go thi khai se de a ya mya ye a che khan a che go mi thi ni ya rwin twei myin nai mi yin ma lo myo aw lo saung nai ba re da ha kaung mo ne sa tin mu takhu so ra te ja ba re ကျွန်တော်ဒီနေ့ရောက်နေတဲ့နေရာမှာပျော်ရွှင်နေပြီးအဲ့ဒီမှာအမြဲအကူအညီပေးနေပါတယ်။သင်လဲကျွန်တော်လိုပဲအဲ့ဒီနေရာကိုရောက်နိုင်ပါတယ်။သောတာရှင်များခင်ဗျာအခမဲ့လိုဝဲအကူအညီများအတွက်ဆက်သွယ်နိုင်တဲ့ဖုန်းနံပါတ်က1-800-358-858ကို24နာရီခေါ်ဆိုနိုင်ပြီး Gamble Away Helpline ကိုလည်းဆက်သွယ်နိုင်ပါတယ်။သောတာရှင်များခင်ဗျာSBS တင်ထားတာကကီရာဟိညဆာမားကိုဘာသာပြန်တင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာ SBS.com.au/bemis ကို home နေရာမှာထားပြီးတော့အမြဲတမ်းနှာစင်နိုင်ပါတယ်နောက်ဆုံးရသတင်းတွေဆောင်းပါးတွေနဲ့စစ်တမ်းတွေမှာပါဝင်ပြီးတော့ဆက်သွယ်မှုလုပ်နိုင်ပါတယ် SBS.com.au/bemis ဖြစ်ပါတယ်ရှင်ဒါမျိုးသတင်းဆောင်းပါးတွေကိုပိုနားဆင်လိုပါလား Apple Podcast, Google Podcast, Spotify တို့မှာသင်ပင်ရာဖြစ်ဖြစ်ရယူတဲ့ Podcast ကနေပါ